ဒီနေ့အမည်တို့ဖမ်းမျိုးဟာတက်ရှင်သားရလှပါတဲ့အစိမ်းရောင်ခရီးသွာမျိုးတို့ဖြစ်စီရင်ဒီနေ့အစိုးရဘွဲမှကျွေးပန်းဆောင်ရွက်လျက်ရှိရာမြန်မာ nitride ဘိုင်းကဌာတာဆိုင်ရာများနှင့်ရွက်ွက်ကြီးဝါနေပြည်သူများပူပေါင်း၍ဒီနေ့အထင်ကရဇွဲကပင်တောင်ချီလုံမနီဥယျာဉ်၌စုပေါင်းတန်းရှင်းရေးလုပ်ငန်းများဆောင်ရွက်ခဲ့ကြပါသည် စုပေါင်းတန်ရှင်ရေးလုပ်ငန်းများဆောင်ရွက်ရမှာပြည်내အစိုးရအဖွဲ့ဝင်ကြီးဌာန၅ခုမှဝင်ကြီးဌာနတစ်ခုလျင်ဌာနဆိုင်ရာဝန်ထမ်း225ဦးစီဖြင့်စုစုပေါင်းဌာနဆိုင်ရာဝန်ထမ်း1125ဦးတော်ပုံရေသကမော့ကဆင်းနှင့်ပတ်ဝန်းကျင်ရက်ွက်ကျွေးရများမှဒေတာကန်ပြည်သူထောင်ဦးစုစုပေါင်း1125ဦးနှင့်နေအိမ်ခံတည်ရင်တည်ဖွဲ့များမှတမတော်သားများရေသဖွဲ့ဝင်များကဇွဲကပင်လိုမီနီဥရင်အတွင်ဆိုပြီပလတ်စတစ်နှင့်အမိုက်တရိုက်များအာရှင်းနေခြင်းချုံနွေ ဖိပောင်းများအားခုတ်ထွင်းရှင်းလင်းခြင်းအစားရှိတဲ့စုပေါင်းတန့်ရှင်းရေးလုပ်ငန်းများကိုဇွဲကပင်တောင်တက်အစဉ်လမ်းဘေးဝဲယာတက်လျှောက်အမှိုက်များရှင်းလင်းခြင်းလုပ်ငန်းများကိုစုပေါင်းဆောင်ရွက်ခဲ့ကြရာပြည်နယ်ဝန်ကြီးချုပ်နှင့်ဇနီးပြည်နယ်တရားလွှတ်တော်တရားသူကြီးချုပ်ဒေါက်ခင်းဆွေထွန်းပြည်နယ်အစိုးရအဖွဲ့ဝင်များနှင့်၎င်းတို့၏ဇနီးများပြည်နယ်အဆင့်ဌာနဆိုင်ရာများကလှည့်လည်ကြည့်ရှုအားပေးကြပြီးတောင်ဝှမ်းရှိသူများအားလိုအပ်သည့်များနှံ့ညွှတ်မှားကြခဲ့ပါသည် အဲ့ဒီနောက်ပြည်နယ်ဝင်ကြီးချုပ်၏အဖွဲဟာဇဲကပိန်တောင်စရတော်အပိတ္တဆာအက္ခမဟာတထမဇော်တိကပဋ္ဌဏကဝိတ္တဆာအားသွားရဖူးမြောကြည်ညို၍သာသနာရေးဆိုင်ရာများနှင့်ဒေသဖွံ့ဖြိုးရေးများရှောက်ထားတင်ပြကလူပွဲဝတ္ထုကြည့်စီများနှင့်နဝကာမအလှတော်ငွေများဆက်ကပ်လှดန်းခဲ့ကြကြောင်းသိရှိရပါတယ်ဒီသတင်းကိုခရိုင်ပြန်ဆက်ကရိုက်ကူးပေးဖို့တာဖြစ်ပါတယ်